ဘူနကာရဲ့အာ BNRA အကြောင်းကိုကျွန်တော်ပြောမယ်မနေ့တနေ့ကဘူနကာဥဆောင်တဲ့တော်ဝင်နဂါးတပ်တော်ကိုဘာမာ National Revolutionary Army ဆိုမှသူတို့ပြောင်းလဲဖွဲ့စည်းလိုက်တယ်ကျွန်တော်အနေနဲ့တိုင်းရင်းသားအနေနဲ့ကျွန်တော်တို့ကြိုးဆိုတယ်ဘာကြောင့်လဲဆိုတော့အခုကျွန်တော်တို့လုပ်နေတာကတော်လှန်ရေးနော်အခုတော့ကျွန်တော်တို့လုပ်နေတာကကျွန်တော်တို့တော်လှန်ရေးလုပ်နေတယ်နိုင်ငံရေးလုပ်နေတာမဟုတ်ဘူးထိုင်ခုံရရှိရေးကြိုးစားနေတာမဟုတ်ဘူးဒီစစ်အာဏာရှင်နော်စစ်အာဏာရှင်တိမကဘူးအာဏာရှင်စစ်တပ်မဟုတ်ရင်လည်းအာဏာရှင်ဖြစ်နိုင်တယ်နော်အခုတော့ရှိတယ်စစ်တပ်မဟုတ်ရင်လည်းအာဏာရှင်အဲ့အာဏာရှင်ကိုအမြင့်ပြတ်ချေမှုန်းဖို့ကျွန်တော်တို့တော်လှန်နေရတယ်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်သတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါရစေနိုင်ငံဆွေးနွေးသံတမ်းချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သံတမ်းကြပါခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဒီတော်လှန်ရေးမှာเนาะဒီတော်လှန်ရေးမှာကျွန်တော်တို့လက်နဲ့မကင်တဲ့စစ်သားမဟုတ်တဲ့အာဏာရှင်တွေလည်းကျွန်တော်တို့တိုင်းပြည်မှာရှိတယ်ဒီအာဏာရှင်ကိုအမြင့်ပြတ်ချေမှုန်းဖို့တော်လှန်ဖို့ဆိုရင်တော့ကျွန်တော်တို့နောက်ဆုံးအနေနဲ့ကျွန်တော်တို့လက်နဲ့ကင်ရတာအချင်းဖြစ်တယ်2021မှာเนาะမကင်ကင်ရအောင်ဒီစစ်ခွဲတွေကကျွန်တော်တို့ပြည်သူတွေကိုတွန့်ပို့ထားတယ်ဆိုတော့အခုလက်နဲ့ကင်နေလက်နဲ့ကင်နေတဲ့အချိန်မှာကျွန်တို့ဒီလက်နဲ့နဲ့ပဲသူတို့ကိုအင်အားချင်းနဲ့တွားအောင်အရှုံးပေးအောင်ကျွန်တို့တွန်းထုတ်ရမှာတိုက်ထုတ်ရမှာဒါမှပဲဒီလက်နဲ့ကင်အင်အားကတိုက်ထုတ်တဲ့အချိန်မှာဒီလက်နဲ့ကင်အင်အားရဲ့နောက်ွယ်ကနေပြည်သူတွေလူလားတောင်းတနေတဲ့တရားမျှတဲ့เนาะဗက်မလိုက်တဲ့เนาะဒီအာနာရှင်စနစ်မကျင့်သုံးတဲ့ခေါင်းဆောင်ဒီကနိုင်ငံရေးဦးဆောင်ပြီးမှနော်ပြည်သူအစိုးရကိုဖွဲ့စည်းရမှာဖြစ်တယ်ဆိုတော့အခုကျွန်တော်တို့2021ကနေ2023နော်2021ကနေ2023နှစ်နှစ်ကျော်သုံးနှစ်နီးပါကျွန်တော်တို့တော်လှန်ရေးဒီပြည်သူတော်လှန်ရေးຫນွေဦးတော်လှန်ရေးဆင်နွှဲနေတဲ့အချိန်မှာအဓိကပြီးမှမှာเนาะတတိုင်းပြီးလုံးအနေနဲ့လှုပ်ရှားနေတဲ့အဖွဲ့က CRPH NUG ဖြစ်နေတယ်ဒါကောင်းတဲ့အချက်ပြီးသူအားလုံးနှိပကလည်းကြိုးဆိုတယ်တိုင်းရင်းသားလူနည်းစု EAOSD ကလည်းကြိုးဆိုတယ်တုတ်တော့ဒီမှာလူအချက်ကဒီ CRPH က NUG ဖွဲ့ပြီးမှ NUG လက်အောက်မှာကာကွယ်ရေးဝန်ကြီးကာကွယ်ရေးဌာနထားပေမဲ့ဒီကာကွယ်ရေးဌာနကမြေပြင်မှာရှိတဲ့ LDF PDF တွေကိုနော်တော်လှန်ရေးတပ်ပေါင်းစုတစ်ခုအနေနဲ့မစုစည်းနိုင်ဘူးမစုစည်းနိုင်ယုံတင်မကဘူးเนาะမစုစည်းနိုင်ယုံတင်မကဘူးသူတို့လက်အောက်ခံเนาะသူတို့လက်အောက်ခံမဖြစ်ဖြစ်အောင်မဖြစ်နိုင်တဲ့လူတွေကိုဖြုတ်ချဖို့ကြိုးစားနေတယ်လို့ကျွန်တော်အရင်တစ်ခေါက်တော့ကျွန်တော်ပြောခဲ့တယ်အဲ့ဒါအာနာရှင်စနစ်အဲ့ဒါအာနာရှင်စနစ်အဲ့ဒါကြောင့်မလို့ကျွန်တော်ထောက်ပြခဲ့တယ်သူတို့တိုက်ခိုက်တာမဟုတ်ဘူးတချို့ဒီကအဲ့ဒါကိုနော်အစာမကြေတဲ့လူတွေရှိတယ်တကယ်တမ်းဆိုရင်တော့တိုက်ခိုက်တာဝေဖန်တာထောက်ပြတာမတူဘူးထောက်ပြတယ်ဝေဖန်တယ်ဆိုတာအကောင်းမြင်ဝါဒနဲ့ဝေဖန်တာရှိတယ်ထောက်ပြတာရှိတယ်တိုက်ခိုက်တာအနှုတ်လက္ခဏာနဲ့ဒါပေမဲ့ကျွန်တော်တိုက်ခိုက်တာမဟုတ်ဘူးကျွန်တော်ဝေဖန်ထောက်ပြတာအဲ့ဒါအကောင်းမြင်တယ်ဘာကြောင့်လဲဒီ Union of Burma မှာ
ကျွန်တော် live ကုံလုံးနီးပါးမှာကျွန်တော်ပြောခဲ့တယ်ဒီ Union of Burma ဆိုတာ Banking G တဲ့ကအရောင်စင်ပန်းပွင့်လို့စပါတဲ့တိုင်းပြည်ဖြစ်နေတယ်လို့ကျွန်တော်ပြောခဲ့တယ်ဆိုလိုတာကဒီ Union of Burma မှာလူမျိုးပေါင်းစုံเนาะဘာသာပေါင်းစုံနဲ့စုပေါင်းနေထိုင်တဲ့တိုင်းပြည်ဖြစ်နေတယ်အဲ့ဒီတိုင်းပြည်ပျော်ကွယ်ဖို့ကျွန်တော်မလိုလားဘူးအဲ့ဒါကြောင့်မလို့လက်ရှိအချိန်မှာဒီ CRPH NUG ကဒီຫນွေဥတော်ဟန်ကြီးဥဆောင်နေတဲ့အချိန်မှာကျွန်တော်ထောက်ခံတယ်ထောက်ခံပေမဲ့လည်းသူတို့ရဲ့အားနည်းချက်သူတို့ရဲ့အာဘယ်လိုပြောမလဲလူလားချက်တွေကိုကျွန်တော်တွေးလို့ရှိရင်တော့ထောက်ပြတယ်ဝေဖန်တယ်သို့တော်တချို့လူတွေကအဲ့ဒါကိုအစာမကြေတဲ့လူရှိတယ်ထားပါတော့ဆိုတော့ဒီຫນွေဥတော်ဟန်ကြီးမှာပေါက်ဖွာလာတဲ့ local PDF တွေနော် LDF တွေနော်အဲ့ဒါဒီကိုစုပေါင်းပြီးမှအခုနကျွန်တော်ပြောခဲ့တယ်ဒီတော်လှန်ရေးဆိုတာနောက်ဆုံးနိုင်ငံရေးနဲ့ဖြည့်ရှင်းလို့မရတော့တဲ့အခြေအနေနောက်ဆုံးအခြေအနေမှာပဲကျွန်တော်လက်နဲ့ဆွဲကင်တော်လှန်နေရတာအဲ့ဒီလက်နဲ့ဆွဲကင်တော်လှန်ဖို့လဲဒီစစ်အာဏာရှင်ကပဲကျွန်တော်တို့ကိုတွန်းပို့နေရတာဆိုတော့ဒီလက်နဲ့ဆွဲကင်တော်လှန်ပြီးမှတော့ဒီလက်နဲ့ဆွဲကင်တဲ့တော်လှန်ရေးအင်အားစုစုပေါင်းပြီးမှစုပေါင်းတပ်ဖွဲ့အနေနဲ့ဖွဲ့စည်းပြီးမှဒီတော်လှန်ရေးကိုဆင်နွှဲရမှာဖြစ်တယ်။ဒါပေမဲ့CRPH NUG ကမလုပ်ဘူး။မလုပ်ဘူး။ရှိတဲ့ PDF တွေကိုသူတို့တိုက်ရင်တပ်ဖွဲ့အလိုက်ပဲဖွဲ့ပြီးမှစုပေါင်းမလုပ်ခဲ့ဘူး။နော်။အခုချိန်ထိကျွန်တော်ကြည့်ရအောင်။ General of Burma မှာတိုင်းနဲ့ပြည်နယ်ဆယ်လက်ခုဖွဲ့စည်းထားတယ်။နော်ပြည်နယ်တွေတော့ထားတော့ပြည်နယ်တွေကအများအဖြစ်တော့ကျွန်တော်တို့ indigenous တွေပဲတိုင်းခုနှစ်တိုင်းမှာနော်တိုင်းခုနှစ်တိုင်းမှာရှိတဲ့ PDF LDF တွေကြီးလိုက်အခု PDF ဆိုတဲ့နာမည်နဲ့ပဲသူရှိတယ် PDF ဆိုတော့ People Defense Force ပြည်သူကာကွယ်ရေးတပ်နော်တော်လှန်ရေးတပ်မဟုတ်ဘူးကာကွယ်ရေးတပ်အဲ့နာမည်ကူကလွင်ဖားနေသူတို့စားပြီးမှသူတို့ဟာသူတို့အားလေးနဲ့နော်မောင်ချူတူမီလေးနဲ့ရက်တီနေတဲ့အချိန်မှာတုံးထားတဲ့နာမည်လေးကိုပဲ NUGCRPH ကတုံးနေတယ်ဆိုလိုချင်တာကဒီတော်လှန်ရေးကိုနိုင်ဖို့ဆိုရင်တော့ NUGCRPH NUG ကဒီ PDF LDF ဒီကိုစုပေါင်းပြီးမှဒီတော်လှန်ရေးနာမည်တစ်ခုအောက်မှာထားပြီးမှတုံးရမှာမတုံးဘူးမတုံးယုံတင်မကဘူးအရင်တစ်ခေါက်ကျွန်တော်ပြောခဲ့တယ်စကိုင်းတိုင်းမှာ local public administration department ဖွဲ့စည်းပေးတယ် now ပအဖပလဖပကဖဒီဖွဲ့အကုန်လုံးချုပ်ထွေးကုန်တယ်ဆိုတော့အဲ့ဒါဒီနဲ့သူတို့လုံးပန်းနေရတယ်တကယ်တမ်းဆိုရင်ဒီအစကတည်းကကျွန်တော်ပြောခဲ့တယ်ကျွန်တော်နေတဲ့နေရာမှာဆရာမျိုးရန်အောင်တင်လာတဲ့အချိန်မှာကျွန်တော်ဒီစကားကိုကျွန်တော်ဆွေးနွေးခဲ့တယ်တကယ်လို့များ NUG CRPH NUG ကဒီတော်လှန်ရေးကိုမြန်မြန်ပြီးစေခြင်းမြန်မြန်အနိုင်ရစေခြင်းလို့ရှိရင်နော်ကချင်းခရရဲ့တောင်မီတာချင်းစီနေရှိပြီးသားစကိုင်းတိုင်းဒီသုံးနယ်ကိုစုပေါင်းပြီးမှဒီသုံးနယ်မှာရှိတဲ့LDF PDF နဲ့ EAO ဒီကိုစုပေါင်းပြီးမှစုပေါင်းအင်အားနဲ့ဒီနေမြေ၃ခုကိုလွတ်မြောက်နေမြေဖန်တီးနိုင်လို့ရှင်တော့မကြာသေးတဲ့အချိန်မကြာတော့တဲ့အနာဂတ်မှာဒီစစ်ကောင်စီကိုကျွန်တော်တို့အမြင့်ပြတ်ချိန်မှုလို့ရမယ်လို့ကျွန်တော်ပြောခဲ့တယ်။ဒါမဲ့ချင်းကချင်းမှာရှိတဲ့ EAO ကြတော့ alliance လုပ်ထားတယ်။ဒါမဲ့စကိုင်းတိုင်းမှာရှိတဲ့PDF LDF ကြတော့စုပေါင်းမဖွဲ့စည်းတာတင်မကပဲနဲ့စုပေါင်းဖွဲ့စည်းမှုမရှိတာတင်မကပဲနဲ့ LDF ပါကဖပါဖပါလာဖရီထတ်တူဖွဲ့မူကြဆွေကိုတွေတွင်းတယ်အဲ့ဒါအဓိကပြဿနာအဲ့ကနေစပြီးမှအခုနောက်ဆုံးအခြေအနေမှာBurma National Revolutionary Army ပေါ်လာတာပေါ်ကူပေါ်လာတင်တယ်ပေါ်လာတင်တယ်ဆိုတာကဘုန်းကားပေါ်လာဖို့ကျွန်တော်ပြောတာမဟုတ်ဘူး NUGCRPA ကဒီတော်လှန်ရေးကိုတကယ်
Mian mian pi se chim yo di tor lai ko chit chit lit lit ne khain ma taung tin de tor lai yi a su a ne ne tu su paung phwe si chin ne so yin no a sa ka de a da lou ya ma a da lou ya ma ma lou do de nau song chim ma bo na ga di lo yet di tha da a da bo na ga ma ma mho bu lou bo lou tin ne ba jaung le di tor di 2021 nwe u tor lai yi ka let ne swe kwai kain tor lai yi le no Okay, English let out can boa do much no chia. Tongoya don't say she couldn't Tongoya be yellow, talade. A matala can lima, no. Dope my see you to no chade. Dope my see you sura, 9 years quay see, no. Akuna and you jilubo. Lenne gang yamshi. Now song ma, de English de go general, lenne gang matol and lucian, my yaro, boo so that. Buchok on san do lunge, not take a do, pinata die, a duerema. Len a swag I told him, di gong nigo, genurun, lucine, yago, don luyama, subima dru, Japane bonga dru, sipping at him. Aragane, pianla de cajaro, BIA sura, tolare. Bajonle, don hangi era, don hangi. A cool genurun, udo hangi, elupitina.A cooja, she be that local PDF lady yet. Name go back PDF, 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 PDF. What's the main? PDF got Defense Force. Gagwe art cube, don't hang in a move. So, Aragum soup bong lobe now so cinema a coo BNR, BNRA up all are. So, DBNRA polar da net, the chudia, a samaji whoops in it.เดี๋ยวล่ะပြောတယ်ตอนหลังนี้ဆိုတာသူ့နောက်မှာသူ့ကိုจุกไก่เนี่ยနိုင်ငံကြီးအင်အားစုရှိရမယ်တဲ့ဘယ်မှာလဲဘုနကားရဲ့နိုင်ငံကြီးအင်အားစုကျွန်တော်တက်တက်ပြမယ် KIA ကိုစတူထောင်မှာအဲ့ organization ကပဲအမ်ဝင်း KIA ကိုသူတို့ပြန်ဖွဲ့တာပဲရှိတယ်။သူနည်း၎င်းပဲ CNA လဲ CNA ကနေစနှစ်ထောင်2020ရှစ်နော်နှစ်ခုန်ပိုင်းမှာကချင်မှာစစ်ပြန်တည်ပြီးမှပြန်လာပြီးအဲ့မှာ CNF CNA ဆိုမှရက်တည်လာတာ။CNF လဲအဲ့ဒီတော်လှန်ရေးအင်အားစုပဲ CNA လဲအဲ့ဒီတော်လှန်ရေးအင်အားစုပဲအတူတူပဲ။ ทุนนี่ละก้าวแม้บูนการุบีเอ็นอาร์เอဆိုတာတကယ်အန်ယူဂျီကမတုံးတက်တကယ်အန်ယူဂျီကဒီတော်လှန်ရေးအင်အားစုကြီးမဆူစီးနိုင်လို့ရှင်တော့သူတို့ဟာသူတို့ထဲကဒီနိုင်ငံကြီးဥဆောင်တဲ့အဖွဲ့ကသူတို့ဟာသူတို့ပေါ်လာတယ်ကျွန်တော်ဆိုလို့ချင်တာကဒီလက်ရှိချိန်မှာကျွန်တော်တို့တော်လှန်ရေးမြန်မြန်ပြီးစေချင်ကျွန်တော်တို့တော်လှန်ရေးမြန်မြန်အောင်မြင်စေချင်လို့ရှင် CRPH and UG လူကြီးများเนาะဒီတော်လှန်ရေးဥဆောင်မှုကန္တာမှာเนาะစေတနာစစ်မှန်တဲ့စေတနာနဲ့ဥဆောင်ကြပါအခုBNR ရေပေါ်လာပြီဟိုတိုင်းရင်းသားနေပြီမှာเนาะအင်ဒီဂျီနက်စ်နေပြီမှာရှိတဲ့ဘူဆောင်ခရဲ့ BPL ကျွန်တော်အမြင်ပေါ့နော်ပုံပြင်လေးလေးပြောမယ်ကျွန်တော်အမြင်ကကောင်းချင်မှကောင်းမယ်ဒါပေမဲ့ကျွန်တော်အမြင်နဲ့တော့အခုဗမာပြည်မတဲ့မှာတိုင်းခွနတိုင်းရှိတဲ့နေရာမှာနေရာ၃ခုခွဲလိုက်စစ်ဒေတာ၃ခုခွဲလိုက်ဒါမှမဟုတ်ရှင်တက်မဟာ၃ခုခွဲလိုက်တက်မဟာတစ်ခုကိုဘူဆောင်ခဥဆောင်တဲ့ BPL ဥဆောင်ခိုင်းလိုက်တက်မဟာတစ်ခုကိုဆိုပါတော့စကိုင်းမကွေးမန္တလေး Bunakau song kanai BNRA no Paku Yangon Busong Ka EPLA Usong Kai Lai Tanindari RLD no Tiao Yao Emma Tintore Sikong song to Usong Kai Lai Ay Tong Usong de Apogane Sit Usi no Sit Usi ဒါမှမဟုတ်ရှင်တော့စစ်ယုံစစ်ဘီယိုဟာဖွဲ့ပြီးမှဒီအပေါ်မှာပဲခမည်းတော်ကင်ချင်တယ်ဆိုရင်တော့
เนาะกากวยยี่หวนจีอ่ะถ่ายไล่だแม้เค้าเนี่ยก็กากวยยี่หวนจีแล้วตะหน้าตะเฉ็ดมาผอกพูได้หลูสรอกเนี่ยกูหากูอุสาတော့ไม่ไปบาเนี่ยดีต่อไลน์နိုင်ชินโลชินจนยูยูตาตาเปียวอ่ะยูยูตาเปียวอ่ะเนาะအဲ့ဒါလဲကျွန်တော်ခင်ဗျားတို့ကိုအပုတ်ချချင်လို့မဟုတ်ဘူးဒီတော်နိုင်နိုင်ချင်လုံးလုံးရှင်းရှင်းပြောမယ်ကျွန်တော်အမျိုးထဲကဒီတော်နိုင်ရင်မှာနော်၃လက်ရောက်အသက်ပေးသွားပြီ၃လက်ရောက်အသက်ပေးသွားပြီကျွန်တော်တူတူလေးတွေအဲ့ဒါကြောင့်မလို့ဒီတော်နိုင်ကြီးကိုမြန်မြန်ပြီးစေချင်တယ်ဒီချိန်ခါမှာအခုကျွန်တော် live ရဲ့ဟိုดูเดียวไปก็ดี federal and self determination เนี่ย equal right ก็จะบอกมาสรุปแล้วบอกได้ไอ้เฉยมาแล้วอะคู่จะบอกได้สกาดิก็เลยไม่ไม่จับมาเนี่ยเนาะสรุปดีตอหันยีดีปีทองสุunion of burma g เนาะตะสุตะซีดิเนี่ยดีอานาชินสนิทละออกก็เนี่ยล้วนหมอกไปดีไทม์ปีจิอนาคตตายาเอชันเดพุ่งผิวตูดะเดอนาคตพี่น้องสุญญ์พิเศษจ้ะดาเวจนสลักอ่ะเนาะดิเป็นบ่ไม่ชื่ออะห่าจ้ามุโลดีตอหน่ายยี้มาเป้ซะแค่เดงีเงงีมะเงเลดิตูตูมะเลดิเนาะญาณนี่ดีแท้ไม่เป้ซะเสียจินเนาะดีแท้พี่ตูดิมะนาเสียจินเนาะมะคันซาเสียจินเนาะအဲ့ဒါအကြောင်းမလို့ဒီတိုင်းပြည်မြန်မြန်ငင်းချမ်းအောင်နော်ဥဆောင်တဲ့အဖွဲ့ကနေတင့်တော်တဲ့နေရနော်တင့်တင့်လျောက်ပတ်တဲ့ကန္တကနေသွားပေးကြပါဥဆောင်ပေးကြပါနော်ဆိုတော့အခု BNRA ရက်တီလာတဲ့အခါနော်ဒီတော်လှန်ရေးလမ်းစဉ်ကတမျိုးတစ်ပုံကြောင်းလေးလာနိုင်တယ်ဒါပေမဲ့ဒီကြောင်းလေးလာမဲ့တော်လှန်ရေးကို CRPH and UG ကကောင်းကောင်းစေတနာစစ်စေတနာမှန်နဲ့ယူတာတဲ့စိတ်ရင်းနဲ့ကင်တွေလိုက်လို့ရှင်တော့ဘာမှအခုထိမရှိမှာမဟုတ်ဘူးပြဿနာလည်းရှိမှာမဟုတ်အခုဖြစ်လာတာကလည်းခမားတို့ရဲ့မယူတာတော့ကျွန်တော်မပြောဘူးနော် management ညံ့ချင်လို့အဲ့လိုပဲပြောပါရစေနော်အဲ့လိုပြောတဲ့အချိန်မှာအခါမှာကျွန်တော်ကတော်လုံးလို့မဟုတ်ဘူးခင်ဗျားတဲ့လုတ်ခင်ဗျားတို့လုတ်ရက်ပေါ်မှာပေါ်လွန်နေလို့အဲ့ဒါအကြောင်းမလို့အခု BNRA ပေါ်တာကိုလည်း NUGCRPA အနေနဲ့ကြိုဆိုပေးပါကြိုဆိုတာတင်မကဘူးDNUGCRPH ရဲ့တတ်တော်လက်အောက်မှာเนาะပါဝင်တဲ့စစ်တပ်ပြောင်းအသုံးပြုပါဒီတော်လှန်ရေးမှာเนาะဒီတော်လှန်ရေးမှာသူတို့ရက်ဒီတာနဲ့သစင်းလို့ရန်သူလို့မမြင်ပဲနဲ့သူတို့ကိုခမားတို့ရဲ့အာနေချက်ဖြည့်စည်ပေးတဲ့အဖွဲ့အစည်းလိုပဲမြင်လိုက်ပါ။ဘာကြောင့်လဲ?တော်လှန်ရေးကျွန်တော်တို့လုပ်နေတဲ့အချိန်မှာ PDF LDF ဒီနဲ့ခမားတို့လုံးပန်းနေရတာကို။အဲ့ဒါကြောင့်မလို့ဒီ PDF LDF ဒီနဲ့နော်ဘာကဖပါဖပါလာဖဒီနဲ့ဒစ်မလေးကြတော့နေတော့အခုရှိပြီးသားဘူဆောင်ခါရဲ့ BPLA တက်နေဘူနကရဲ့BNLA တက်ကို sorry BNRA တက်ကိုเนาะကောင်းကောင်းလဲစီယုံပြီးမှစုဖွဲ့မှုလုပ်ပြီးမှဒီပီမမှာရှိတဲ့တိုင်းခုနှစ်တိုင်းမှာเนาะသူတို့နှစ်ဖွဲ့အပြင်လူအရင်တစ်ဖွဲ့နှစ်ဖွဲ့ဖွဲ့လိုက်ပြီးမှစုပေါင်းစီမှုအောက်မှာထားပေးလိုက်ပါเนาะဆိုပါတော့ဒီအမေရိကမှာရှိတဲ့ပြည်နယ်50ရဲ့တက်တီကသူတို့ပြည်နယ်လိုက်ရှိတာပဲအဲ့ဒါဒီကိုစစ်ဦးစီချုပ်တို့ကဥဆောင်မြေမှာလိုအပ်တဲ့ချိန်မှာလိုအပ်တယ်လို့သူတို့တုံးတယ်ပေါ့တုံးလို့ရတယ်ဘာကြောင့်လဲဆိုတော့အခုကတော်လှန်ရေးကျွန်တော်တတ်မတော်ဖွေးစီးတဲ့အချိန်မဟုတ်ဘူးတော်လှန်ရေးလုပ်တဲ့ချိန်မှာတော်လှန်ရေးလုပ်တဲ့ချိန်မှာကျွန်တော်တို့လိုအပ်တယ်လို့ကျွန်တော်တို့ပြုတ်မှုလှုပ်ဆောင်ရမှာ
ဒါမှပဲဒီတော်ထိုင်ယူကမြန်မြန်အကောင့်ထဲပေါ်လို့ရမှာအဲ့ဒါကြောင့်မလို့ဘူနကားရဲ့ BNRA ဘူနကားဥဆောင်တဲ့ BNRA ကိုကြိုဆိုပေးကြပါအင်မတန်ကောင်းမွန်တဲ့ရက်တီချက်တို့အင်မတန်ကောင်းမွန်တဲ့လမ်းစဉ်ကိုတို့လိုက်နေကြဖြစ်တဲ့နယ်ဖြစ်တဲ့နယ်အဲ့ဒီအချိန်မှာခမားတို့အာစေဒနာစစ်မှန်တဲ့စေဒနာနဲ့နော်တဘောယူနဲ့ချင်းကလို့ရှင်တော့မပေါင်းနိုင်စရာအကြောင်းမရှိဘူးဒီတော်လှန်ရေးအတွက်အင်အားအဖြစ်မတုံးနိုင်စရာအကြောင်းမရှိဘူးသူတို့ statement မှာလည်းရှိတယ် NUG နဲ့ပူတွေးပြီးနော် NUG နဲ့အတူဒီစစ်အာဏာရှင်အမြင့်ပြည့်ချေဖို့ဖြုတ်ချရေးသူတို့လျှောက်ထားမယ်လို့သူတို့ statement မှာရှိပြီးသားအဲ့ဒါကိုအစာမကြေတဲ့လူတွေကနော်ပုတ်ကိုရစ်အရလားဒါမှမဟုတ်လို့ရှိရင်တခုခုကြောင့်လားမုံတီးတဲ့စိတ်နော်လက်မခံတဲ့စိတ်ဒီမှာထားပါနဲ့ဒီလိုပြောတဲ့အချိန်မှာကျွန်တော်ကဘုန်းကားကိုတီးလို့တီးတာလည်းမဟုတ်ဘူးသူကလည်းကျွန်တော်ကိုတီးမှာမဟုတ်ဘူးဒါမဲ့ဒီတော်လှန်ရေးကိုကျွန်တော်တို့ခြုံငုံသုံးသပ်လိုက်လို့ရှိရင်လူအပ်တယ်ဖန်ကန်တယ်သူတို့သွားတဲ့လမ်းစဉ်ကအဲ့ဒါကြောင့်လို့ကျွန်တော်ထောက်ခံတာထောက်ခံတာဆိုတာထက်လိုအပ်တယ်လို့ကျွန်တော်မြင်တယ်ဒါကြောင့်မလို့ကျွန်တော်တို့ EAO EROD နဲ့လက်တွဲပြီးဒီစစ်အာဏာရှင်အာဏာရှင်စနစ်ကိုတော်လှန်ခဲ့တယ်လို့ဒီပီမမှာရှိတဲ့ဘူနကားတို့လိုဘူဆောင်းခါတို့လိုအဖွဲ့တွေကိုကောင်းကောင်းလေးစီယုံပြီးမှခင်ဗျားတို့လက်အောက်မခံဖို့မလုပ်နဲ့အဲ့ဒါအာနာရှင်ရဲ့ဝါဒခင်ဗျားတို့အရင်ချင်းရှိလို့ရှင်တော့အလိုလိုနော်ခင်ဗျားတို့လက်အောက်ဝင်နေမှာပဲခင်ဗျားတို့အရင်အချင်းမရှိပြန်နဲ့ခင်ဗျားတို့လက်အောက်ဝင်ဖို့တော့မလုပ်ပါနဲ့လက်ရှိချိန်ထိပြည်သူတွေကပြည်သူအစိုးရလို့ကျွန်တော်တို့လက်ခံတယ်ဒါမဲ့လှုပ်ဆောင်မှုပိုင်းမှာနော်ခင်ဗျားတို့အရင်ချင်းမရှိနဲ့မိုးကြဆွေကူတွေထဲလိုက်နော်ဟိုတဖွဲ့နော်ကချင်တယ်လို့ကလိုက်ဟိုတဖွဲ့ပြေးချင်တယ်လို့ပြေးလိုက်လုံနေတာတရားတော့တော်နိုင်ရအောင်မြင်ဖို့မဟုတ်ဘူးဘီသူတွေနိုင်ုံပဲရှိတယ်အဲ့ဒါအကြောင်းမလို့အကြီးချင်းမမြင်ရင်တော့မမြင်တဲ့အကြီးချင်းရှိတဲ့လူကိုဘေးဖယ်ထားလိုက်နော်ဘေးဖယ်ထားလိုက်ပြီးမှအခုလက်ရှိအကြီးချင်းရှိတဲ့နော်လုံအကြီးကရင်နဲ့ပြေးသွားတယ်ဘူဆောင်ခလို့ဘူနကားလို့ဖွေးစီထားတဲ့သူတို့ရဲ့တက်ကိုဒီတော်လှန်ရေးအင်အားစုအနေနဲ့အသုံးပြုပြီးမှတိုင်းရင်းသားတွေနဲ့စုပေါင်းပြီးဒီတော်လှန်ရေးကိုနိုင်အောင်ဦးဆောင်ပေးကြပါလို့ကျွန်တော်မေတ္တာရခိုင်ခြင်းပါတယ်နောက်ဆုံးအနေနဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘူနကာBNRA အနေနဲ့ယက်တီတာနောက်ဆုံးအခြေအနေမို့လို့သူယက်တီတာရက်တီချင်းလုံးလို့ရက်တာရက်တီတာမဟုတ်ဘူးကျွန်တော်ဆိုတာကျွန်တော်ယုံကြည်တယ်တော်လှန်ရေးလုပ်ပြီးမှတော်လှန်ရေးတပ်ဖွဲ့တစ်ခုကိုနာမည်တစ်ခုစစ်မင်းတစ်ခုoperation တစ်ခုเนาะ comment တစ်ခုအောက်အနေနဲ့မသွားနိုင်ဘဲနဲ့ဟိုတစ်ခုဒီတစ်ခုเนาะဟိုနာမည်တစ်ခုဟိုဒီနာမည်တစ်ခုเนาะနောက်ဆုံးဒီကာကွယ်ရေးအင်အားစုအနေနဲ့တော်လှန်နေရတာအတိတ်ပဲကိုမရှိတာအဲ့ဒါကိုသူတို့ကကောင်းကောင်းသားလေလို့ဘူဆောင်ခလည်း BPLA ကောင်းကောင်းဖွဲ့စည်းလိုက်တယ်ဘူနကားလည်းအခုဘူနကားဥဆောင်တဲ့အဖွဲ့လည်း BNRA ဖွဲ့စည်းလိုက်တယ်အဲ့ဒါကကျွန်တော်တို့တည်တတ်လို့ရှင်ကောင်းကောင်းဒီအဖွဲ့စည်းတွေကိုအသုံးချပြီးမှ EAOD နဲ့စုပေါင်းပြီးဒီစကားစကားအမြင့်ပြည့်ချေမှုဖို့လုပ်ရမှာတခုရှိတာကစကားစလိုပဲအာနာရှင်စနစ်ကိုကျင့်သုံးခြင်းနဲ့အာနာယုအဖွဲ့ဆိုရင်တော့တမျိုးပေါ့ဟုတ်ပြီအဲ့ဒါကအခုလက်ရှိကျွန်တော်တို့ကြားနေရတဲ့ BNRA ရက်တီမှုပေါ့ကျွန်တော်ရဲ့ထင်မြင်သုံးသပ်ချက်ကျွန်တော်အနေနဲ့တော့လက်ခံတယ်ကြိုဆိုတယ်ဘာကြောင့်လဲဒီအာနာရှင်စနစ်ကိုအမြင့်ပြည့်ချေမှုဖို့ကျွန်တော်တို့လက်နဲ့ဆွဲကြံတော်လှန်နေပြီးမှတော့
လက်နဲ့ဆွဲကင်တော်လှန်တဲ့အဖွဲ့အစည်းနာမည်နဲ့ကောင်းကောင်းရက်တည်ဖို့လုပ်နေတယ်အဲ့ဒါမှပဲဒီစစ်အာဏာရှင်ကိုစစ်အင်အားနဲ့ကျွန်တော်တိုက်ထုတ်နိုင်မှာဒီအာဏာရှင်စနစ်ကိုနော်နိုင်ငံရေးအနေနဲ့နိုင်ငံရေးနည်းနဲ့စပွဲဝိုင်းမှာနော်ပြည်ပတန်တမာရေးနဲ့တိုက်ထုတ်လို့မရတဲ့အချိန်မှာကျွန်တော်တို့လက်နဲ့ဆွဲကင်နေရတာဖြစ်တယ်လူတတ်ဖို့လက်ရလုံးလို့လှုပ်ချင်လို့လက်နဲ့ဆွဲကင်တာမဟုတ်ဘူးသူတို့ကကျွန်တော်တို့ကိုလက်နဲ့ဆွဲကင်အောင်အတင်းအာဓမတဲတုံးဖို့လို့ကျွန်တော်တို့လက်နဲ့ဆွဲကင်နေတယ်ဆွဲကင်ပြီးမှတော့အဲ့လက်နဲ့ဆွဲကင်တဲ့အဖွဲ့အစည်းအလုံးကိုတစုတစည်းတည်းနဲ့လက်နဲ့ကင်တဲ့အင်အားစုတစ်ခုနာမည်တစ်ခုကွန်မန့်တစ်ခုအောက်မှာတွားဖို့တောင်းရှိတဲ့လူအားလို့ရမှာအခုမလုပ်ခဲ့လို့ဒီလိုဖြစ်ရတာဒါမဲ့ဒီလိုဖြစ်တာလေအချိန်ကမနှောင်းသေးဘူးသူတို့ကိုယ်၌ကိုကလည်း statement ကောင်းကောင်းလေးထုတ်တယ် statement မှာအတိုက်ခံမဟုတ်ဘူးနော်စင်ပြိုင်မဟုတ်ဘူးသူတို့နဲ့ကောင်းကောင်းလေးတွေ့ဖို့ဆို option ပေးထားပြီအဲ့ဒီ option ကိုကောင်းကောင်းအသုံးချပြီးမှကိုယ်အရေးအချင်းမရှိဘဲနဲ့အပေါ်ထိုင်ဖို့မကြိုးစားပါနဲ့ကိုကမနိုင်ဘဲနဲ့ကားဖို့မကြိုးစားပါနဲ့နော်ပြည်သူတွေကပေးဆက်တာများနေပြီဒီတော်လှန်ရေးမြန်မြန်အောင်စေညံ့မြအောင်မြင်ဖို့ပြည်သူတွေရဲ့ခံစားနေရတဲ့ပေးဆက်နေရတဲ့အဖြစ်တွေကိုနားလည်စာနာထောက်ထားပြီးမှဒီတော်လှန်ရေးမြန်မြန်ပြီးမြောက်အောင်နော်ကိုကမထိုင်သင့်ရင်ဆင်းချလိုက်ပါမလုံနိုင်ရင်လုံနိုင်တဲ့လူကိုနေရာပေးလိုက်ပါတကယ်ပညာရှိတကယ်ယူသားတဲ့တကယ်စေတနာစစ်မှန်တဲ့လူတွေကကိုမလုံနိုင်တဲ့အရာကိုရမ်းသမ်းပြီးမှဇွတ်မလုံဘူးနော်လုံနိုင်ကိုင်းနိုင်ရှိတဲ့လူကိုနေရာပေးရတယ်အဲ့ဒါကြောင့်မလို့အခုရက်တည်နေတဲ့ထွက်ပေါ်လာတဲ့ BNRA ဖြစ်ဖြစ် RBPL LA ဖြစ်ဖြစ်NUGCRPH အနေနဲ့ဒီတော်လှန်ရေးအောင်မြင်ဖို့ကောင်းကောင်းဆွေးနွေးညှိနှိုင်းပြီးမှဗမာတပ်မတော်အနေနဲ့ယက်တည်ပါ။နောင်အနာဂတ်မှာဒီတပ်မတော်ကပဲ Union of Burma ရဲ့ Federal တပ်မတော်ဖြစ်လာမှာ။အဲ့ဒီချိန်ကျမှပဲဒီ Local PDF ဒီကအခုတော့အခုခင်ဗျားတို့နာမည်တက်ထားတဲ့ PDF တိုက်ရင်ဘလောက်တိုက်ရင်ဘလောက်ဆိုတဲ့အဖွဲ့ဒီကဒီဖက်ဒရယ်အာမေမှာသူတို့ပါချင်းပါမယ်မပါချင်းတော့သူတို့ဝန်ရစ်အတွက်သူတို့ထွက်သွားပြီးမှခြိုက်တဲ့အလုပ်ပြန်လုပ်အောင်အခုနေတိုင်းကျွန်တော်တို့နိုင်ကြည့်လိုက်အတိတ်ကနေတက်မတော်ကိုပြန်ဖွဲ့ရမှာလားအဖြစ်နိုင်ဘူးဒီ PDF ဆိုတာနော်အခုနကျွန်တော်ပြောသလို Defense Force ပဲကာကွယ်ရေးအင်အားစုတွေပဲတက်မတော်မဟုတ်ဘူးတက်မတော်မဟုတ်ဘူးအဲ့ဒါကြောင့်မလို့ဘူဆောင်ခနဲ့အာဘူနဂါဥဆောင်တဲ့အဖွဲ့ကြီးကထူထောင်တာကိုကျွန်တော်တို့ကြိုးဆိုရအောင်ကောင်းကောင်းလေးနှိမ့်နိုင်ပြီးမှဒီတော်နိုင်ရဲ့အတွက်နော်လက်တွဲရအောင်အနာကဖက်ရပီထောင်စုအတွက်ကျွန်တော်တို့ရည်မှန်းထားပြီးမှဒီတော်နိုင်ရဲ့မှာအင်အားတစ်ခုအနေနဲ့အသုံးပြုရအောင်လို့ကျွန်တော်ဒီကနေမေတ္တာရက်ခံချင်ပါတယ်ကြာဆိုင်ရလူကြီးများကိုနော်ဒုတိယချက်ကျွန်တော်တို့တိုင်းပြည်ရဲ့နှစ်ပေါင်း80ကျော်ပြည်တွင်းစစ်ထလာတဲ့အဓိကရဲ့စစ်မြေကလူမျိုးကြီးဝါဒတနည်းပြောလိုက်လို့ရှိရင်နော်သူတို့ကအားနေတယ်သူတို့ကငယ်တယ်ကျွန်တော်တို့ကအားကြီးတယ်ကျွန်တော်တို့ကများတယ်ကျွန်တော်ကပဲအုပ်ဆိုးတင်တယ်ကျွန်တော်ကချုပ်ကင်တင်တယ်ကျွန်တော်ပေးမှသူတို့စားရမယ်ကျွန်တော်တို့ခိုင်းမှလုပ်ရမယ်ဆိုတဲ့စိတ်နော်တနည်းပြောလိုက်လို့ရှင်တော့အာဂျွန်နဲ့တခင်စိတ်အဲ့ဒါကြောင့်ကျွန်တော်တို့တိုင်းပြည်ခေပေါင်း80ကျော်ပြည်တွင်းစစ်နဲ့တိုင်းပြည်ပျက်စီးနေရတာတကယ်တမ်းကျွန်တော်တို့ကြည့်ရအောင်အင်္ဂလိပ်လက်အောက်မခံခင်မှာနော်တခြားပြည်နယ်တော့ကျွန်တော်မပြောဘူးကျွန်တော်တို့ချင်းပြည်နယ်ဆိုတာဆိုဘွားနေခန္ဒီယအုပ်စိုးတဲ့နေကြီးဗမာမင်းဘယ်တော့မှမလာဖူးဘူးဗမာအစိုးရရဲ့
ဗမာပဒေသရဘရင်ကြီးရဲ့အုပ်စိုးမှုဘယ်တော့မှမခံဘူးအဲ့ဒါတကယ်အဖြစ်မှန်တမိုင်းမှန်တစ်ခေါက်ရှိတယ်အခုကျွန်တော်ရဲ့အဖေကျွန်တော်အဖေရဲ့မွေးစားတိကျွန်တော်အဖူးတို့ခစ်တုံးကဇောခွာဆောဘွားကကျွန်တော်အဖူးတို့ရဲ့ရွာကိုတိုက်ချင်တယ်တိုက်ချင်တဲ့ခါကျတော့သူအဖွေသားနဲ့မနိုင်တော့လို့ရောနယ်ကဗမာတီကိုเนาะကြေးစားအနေနဲ့အုံပြုတယ်ကြေးစားအနေနဲ့အုံပြုမှလာတိုက်ဖို့တဲ့တမိုင်းထောက်ထားရှိတယ်ဆိုလိုတာကဒီကံကိုနေဖက်မှာရှိတဲ့ရောနယ်ဖက်မှာရှိတဲ့ဒီဗမာလူမျိုးတွေတောင်မှဒီရောနယ်ကံကိုနေနဲ့နှိဆက်တဲ့ကျွန်တော်တို့ချင်းစုံခွားနေကိုအုပ်စုဖို့ရမဟုတ်ဘူးဆိုတာအဲ့ဒါတည်တည်ပဲသူတို့တိုက်ချင်တဲ့ရွာတိုက်ချင်တဲ့လူတွေရှိတဲ့အချိန်မှာသူတို့ကိုကြေးစားနေနေတာ။နောက်တမိုင်းတက်တက်တခုသူတို့အာနှုတ်တမိုင်းပေါ့။အဲ့ဒီရောနယ်ဖက်မှာသူတို့ကစားခွန်တွေတွားကောက်တာတဲ့။ချင်းတကြီးတွေကအရင်တုန်းကကျွန်တော်ဆိုလိုတာကချင်းလူမျိုးတွေကဘယ်တုန်းကမှဗမာဘရင်တည်းလက်အောက်မှာမနေဖူးဆိုတာပဲ။သို့တော့အင်္ဂလိပ်လက်အောက်ကျွန်တော်တို့ရောက်တဲ့အခါမှာအင်္ဂလိပ်ကဗမာဘီနော်ပထမအင်္ဂလိပ်ဗမာစစ်မှာရခိုင်တနင်္သာရီတင်းတယ်ဒုတိယမှာအလေပိုင်းထိတင်းတယ်တတိယမှာမြောက်ပိုင်းထိတင်းတယ်အဲ့ဒီအချိန်မှာချင်းတောင်မတင်းသေးဘူးတမိုင်းထက်တည့်တည့်ထောက်ထားရှိတယ်ဒီအချိန်မှာကျွန်တော်တို့တိရမှာကတမိုင်းမှာနော်တမိုင်းဆရာကြီးရဲ့ဂျင်းတမိုင်းကျွန်တော်တို့တင်တာနော်အနော်ယထာဘရင်ခေတုံးကပကံခေတုံးကမြန်မာအင်ပါယာအဲ့လိုအင်ဝါခေတုံကမြန်မာအင်ပါယာကဒီလိုကြီးတယ်။အညာကျွန်တော်တို့ချင်းတယောက်ဟိုးမနစ်ပူရအထိုင်းနေချင်းအာတက်တာတက်တဲ့ထောက်တခုမှမရှိဘူး။ဂျင်းတမိုင်းအင်္ဂလိပ်လက်အောက်ခံရောက်မှပဲအင်္ဂလိပ်ကဒီအိန္ဒိယနိုင်ငံတနိုင်ငံလို့ကိုတင်ပိုက်ပြီးမှမီဇိုရမ်နာဂါလန်နဲ့ကျွန်တော်တို့ချင်းဟီလ်ဒီကိုနော်မတင်သေးဘူး။အဲ့ဒီချိန်မှာအင်္ဂလိပ်ကအိန္ဒိယကနေဒီဗမာအင်ပါယာတင်းတဲ့အချိန်ဒီဗမာအင်ပါယာနဲ့အင်္ဂလိပ်ကိုတိုက်ရိုက်ဆက်သွယ်ဖို့အဲ့ဒီအချိန်မှာဗမာအင်ပါယာကိုဗမာနိုင်ငံကိုအိန္ဒိယဘရင်ခိုင်းလက်အောက်မှာပဲထားတယ်နော်ဘရင်သူတို့ရဲ့တိုက်ရိုက်အောက်ချုပ်မှုအုပ်ချုပ်မှုအုပ်တောင်မှအောက်တောင်မှမထားဘူးအိန္ဒိယဘရင်ခိုင်းရဲ့လက်အောက်မှာပဲထားတယ်ဆိုတော့ဒီအိန္ဒိယဘရင်ခံလက်အောက်မှာထားတဲ့အတွက်ကြောင့်မလို့ဒီဗမာအင်ပါယာနဲ့အိန္ဒိယကြားကဆက်သွယ်ဖို့လမ်းကြောင်းမှာရှိတယ်မီဇိုရမ်ကျွန်တော်တို့ဒီမီဇိုရမ်ဆိုတာလည်းကျွန်တော်တို့ချင်းလက်မယ်နော်ဒီချင်းလက်ကိုဖျက်ဆီးသွားဖို့လိုနေလိုအပ်တဲ့ချိန်အခါကျတော့သူတို့ကအင်္ဂလိပ်စစ်ဘူကဒီနေကိုဖျက်ဆီးမှုချင်းတကြီးတွေကိုညှိနှိုင်းတယ်ညှိနှိုင်းတော့ချင်းတကြီးတွေကလက်မခံဘူးလက်မခံတဲ့နောက်ဆုံးတိုက်ပွဲဖြစ်တယ်တိုက်ပွဲဖြစ်မှချင်းတောင်တစ်ခုလုံးမီဇိုရမ်နာဂလန်ချင်းဖြစ်ဒီ3ခုဒီဘင်္ဂလားဒေ့ရှ်မှာရှိတဲ့ဘုံနော်နော်မေးသွားတယ် sorry အဲ့နေကိုတင်ပိုက်ပြီးမှအိန္ဒိယနဲ့ဒီအခုလက်ရှိမြန်မာဆိုတဲ့နေရာကိုသူတို့ဆက်သွယ်လို့ရအောင်ဒီကြားမှာရှိတဲ့လူမျိုးစုတကြီးတည်းရဲ့အုတ်ချုပ်မှုကိုသူတို့ထိန်းချုပ်လိုက်တယ်။အဲ့လိုထိန်းချုပ်ပြီးမှပဲ Chin Hill Regulation ဆိုမှအုတ်ချုပ်ရေးဥပဒေကိုပြဋ္ဌာန်းမှာ Chin Hill Regulation နဲ့ Chin တောင်ကိုအုတ်ချုပ်တယ်။နော် Nagaland ကိုသူနည်း၎င်းအုတ်ချုပ်တယ်နော်။ဆိုလိုတာကအင်္ဂလိပ်လက်အောက်မှာတောင်မှဗမာလက်အောက်မှာပူးတွဲမထားဘဲနဲ့တီးတန့် Regulation နဲ့အုတ်ချုပ်တဲ့ data တစ်ခုဖြစ်တယ်လော်လည်ရပြီးခါနေရခါနေကြမှာဘူချုပ်အောင်ဆန်းကကျွန်တို့ဒီနိုင်ငံမတိုင်ခင်မှာ sorry မီဇိုရာအင်မီဇိုကောင်းဆောင်ဒီကအိန္ဒိယကိုလော်လည်ပေးတော့မှာအဲ့ချိန်မှာဒီချင်းဟီးလ်မှာပါတဲ့နာဂါလန်မီဇိုဟီးလ်လူဆိုင်ဟီးလ်လို့ခေါ်တယ်ချင်းဟီးလ်ဒီ၃ခုကိုတီတန်အင်္ဂလိပ်ရဲ့တိုက်ရိုက်
အာလက်အောက်ခံမှာထားပြီးတော့ဖွံ့ဖြိုးတိုးတဲ့နိုင်ငံဖြစ်အောင်ထားအောင်မယ်ဆိုပြီးမှအင်္ဂလိပ်အာဖက်ကကမ်းထမ်းချက်ရှိပါတယ်အဲ့ဒါကိုမီဇိုကောင်းဆောင်တီကလက်မခံမဲနဲ့ကျွန်တော်တို့ကတော့အိန္ဒိယအစိုးရနဲ့တခါတည်းလွတ်လပ်ရည်ယူမယ်ဆိုပြီးမှသူတို့အိန္ဒိယအစိုးရနဲ့လည်းလွတ်လပ်ရည်ယူလိုက်တယ်အဲ့ဒီမှာတခုရှိသေးတာကနေနမိတ်အခုလက်ရှိကျွန်တော်တို့ချင်းပြည်နယ်ကဒီမီဇိုရမ်နဲ့အာကျွန်တော်ချင်းပြည်နယ်ရဲ့နေနမိတ်ဆိုတာဗမာဘရင်တွေကလုပ်တဲ့နေနမိတ်မဟုတ်ဘူးအင်္ဂလိပ်တွေကလုပ်တဲ့နေနမိတ်အဲ့ဒါတောင်မှအုပ်ချုပ်ရေးနေနမိတ်မဟုတ်ဘူးအဲ့ဒါကျွန်တော်တို့သိရမှာအုတ်ချုပ်ရေးနေနေမဲ့မဟုတ်ဘူးအဲ့ဒီကိုလိုနီလက်အောက်ဒုံဘဝဒုံကအိန္ဒိယပြည်ဖက်ကိုအာသာသနာပြုဖို့ရောက်လာတဲ့အင်္ဂလန်အာကက်သလစ်ဘုန်းတော်ကြီးနဲ့အမေရိကန်ကနေရောက်လာတဲ့အမေရိကန်ဘက်ပတစ်အာမစ်ရှနရီနော်သူတို့ရဲ့ဘက်ပတစ်နဲ့ကက်သလစ်ဆိုတဲ့ခါကျတော့သူတို့ရဲ့လမ်းစဉ်ကနေနေကွဲတယ်ကွဲတဲ့အတွက်ကြောင့်မလို့ဒီCatholic missionary field နဲ့ Baptist missionary field ကိုအင်္ဂလိပ်ကခွဲပေးလိုက်တယ်။အဲ့ခွဲတဲ့နေရာကိုအခုတည်းကနေနေမိဖြစ်သွားတယ်။အဲ့ဒါဗမာဘရင်တည်းကခွဲတဲ့နေနေမိမဟုတ်ဘူး။အဲ့လိုခွဲတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ချင်းပင်တွေက၃ပိုင်းပိုင်းပြီးမှတစ်ပိုင်းကအိန္ဒိယဘက်ပါသွားတယ်။အရင်က၂ပိုင်းပေါ့။၂ပိုင်းကအိန္ဒိယဘက်ပါသွားတယ်။တစ်ပိုင်းကဗမာဘက်ပါသွားတယ်။အဲ့နှစ်ပိုင်းအိန္ဒိယဖက်ပါသွားတဲ့ဟာကိုဘင်္ဂလားဒေ့ရှ်ဒီ independent ယူတဲ့ခါကျတော့နှစ်ပိုင်းပြန်နှစ်ချမ်းပြန်ကွဲပြီးမှဘင်္ဂလားဒေ့ရှ်ဖက်မှာတစ်ချမ်းပြန်ကျသွားတယ်ဒီနေနမိတ်ဒီကနော်အင်္ဂလိပ်လက်အောက်ရောက်ပြီးခါမှဘာသာရေးကြောင့်ခွဲပဲတဲ့နေနမိတ်ဖြစ်နေတယ်ကျွန်တော်ဆိုလိုတာကကျွန်တော်စကားရှင်မှာဆိုလို့ကျွန်တော်ဘယ်တော့ကမှဗမာဘရင်ရဲ့လက်အောက်မကြဘူးမရောက်ဘူးတဲ့လူမျိုးဖြစ်နေတယ်တီးတန့်ရက်တည်တဲ့ပရေဒရစ်အာကောင်းဆောင်နေနဲ့အုပ်ချုပ်တဲ့နေမြေဒေသဖြစ်နေတယ်အဲ့ဒါကိုအင်္ဂလိပ်လက်အောက်ကနေ independent ရခါနေကြမှာဘူချောက်အောင်ဆန်းဦးဆောင်တဲ့ပါစာပါလာအဖွဲ့ကကျွန်တို့တောင်တန်းပြီးမှမခွေးချပဲနဲ့အော်အဲ့မှာကျွန်တော်တခုရှိသေးတာကရခိုင်ကရခိုင်ဘရင်ကိုဗမာဘရင်ကနိုင်ပြီးမှဗမာလက်အောက်ကျသွားပြီအဲ့ဒါကြောင့်မလို့ရခိုင်ဆိုတာဗမာရဲ့ကိုလိုနီနေနေဖြစ်ခဲ့တယ်အင်္ဂလိပ်အစိုးရမတိုင်ခင်ချိန်ထိကရင်လဲထုန်နီ၎င်းမယ်မွန်လဲထုန်နီ၎င်းမယ်ဒါပေမဲ့ကရားကျတော့ကျွန်တော်မှတ်ရသလောက်ကျွန်တော်လက်လာရသလောက်ကရားကျတော့ဗမာလက်အောက်မှာလည်းမကြဘူးထိုင်းလက်အောက်မှာလည်းမကြဘူးတီးချကျွန်တော်တို့ချင်းလူရက်တည်တဲ့နေရာဆိုတော့ကချင်ပင်နေဟုတ်တယ်အာကိုခင်မို့အဲမခင်မို့ sorry အာဟုတ်တယ်ကချင်ပင်နေရောပဲအတူတူပဲဟုတ်တယ်ကျွန်တော်ဆိုလိုတာကကျွန်တော်ကချင်းလူမျိုးမလို့တခြားလူမျိုးတွေကိုကျွန်တော်ဆွေးပြောလိုက်လို့ရှိရင်အမားပါနိုင်မှာဆိုလို့เนาะမားတဲ့အားတွေပါနိုင်မှာဆိုလို့ကျွန်တော်ချင်းအနေနဲ့ပဲကျွန်တော်ပြောတာဖြစ်တယ်အာကိုထွန်းထွန်းကျွန်တော်တို့ချင်းဆိုတဲ့နာမည်ကို British နဲ့ခေါ်တာလားဗမာခေါ်တာလားဆိုတဲ့နာမည်အမေခွန်းကိုကျွန်တော်ဖြေလိုက်လို့ရှင်တော့ဒီမေခွန်းမှာအမျိုးမျိုးရှိတယ်ကျွန်တော်လက်လက်လာတလို့ဆရာကြီးတန်းထွန်းတမိုင်းပညာရှင်ဆရာကြီးတန်းထွန်းကျွန်တော်ချင်းပေါ့နော်သူဒါရေးထားတဲ့ဟာတွေလည်းကျွန်တော်ဖတ်ဖူးတယ်ချင်းဆိုတာကျွန်တော်ရဲ့လက်ခံယုံကြည်ချက်ကအင်္ဂလိပ်ဒီမခေါ်ခင်ကတည်းကကျွန်တော်ချင်းချင်းနေအဲ့ဒါကြောင့်မလို့ပဲချင်းဆိုပြီးမှအင်္ဂလိပ်တွေကကျွန်တော်ခေါ်တာအဲ့ဒါကိုဆရာကြီးတန်းထွန်းကဒီပကံခက်ကြောက်စာမှာချင်းဆိုတဲ့ကြောက်စာစာရည်ထွန်းထားတာကျွန်တော်တို့တွေ့တယ်လို့သူကပြောခဲ့တယ်တချို့ဒီကသူတို့ကပလိုင်းကြီးထမ်းပြီးမှချင်းထမ်းလာတယ်ဆိုပြီးမှဗမာတွေကချင်းထမ်းလာတယ်ဆိုပြီးမှချင်းလို့ခေါ်ကြတယ်အဲ့ဒါတမိုင်းလေးပဲအဲ့ဒီမတိုင်ခင်မှာကျွန်တော်တို့ချင်းဖြစ်နေအဲ့ဒါကြောင့်မလို့ပဲဒီချင်းတွင်းမြစ်ကြီးကချင်းနာမည်တတ်ထားတာလေနော်ကဘောချိုင်ဝမ်ကိုဖျက်လာတဲ့မြစ်ကြီးကချင်းတွင်းမြစ်ဖြစ်နေတယ်အဲ့ဒါချင်းဒီအရင်နေထိုင်တဲ့နေရာဟူကောင်းချိုင်ဝမ်ကနေဆင်းသက်လာပြီးမှဒီကလေးကဘောဒေတာမှာနော်အာဆေယာစုဆေတရာစုမှာအဲ့မှာကျွန်တော်ချင်းလူမျိုးတွေနေထိုင်ခဲ့ကြတယ်
အဲ့ဒီကနေ17ရာစုနောက်ပိုင်းမှာပဲကျွန်တော်ချင်းတောင်ကိုတက်လာခဲ့တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီတုန်းကရှမ်းစောရှမ်းမျိုးတွေဘရင်ကဒီအင်းဝဘရင်လားကျွန်တော်မမှားရင်တော့အဲ့ဒါကိုနိုင်ပြီးမှမာတွေကိုအုပ်ဗမာပြည်ထောင်ကိုအုပ်ချုပ်တဲ့အချိန်မှာတော်တော်ဆိုးခဲ့လို့သူတို့ကရှောင်တဲ့အနေနဲ့တောင်ပေါ်ကိုတက်တယ်လို့ကျွန်တော်ချင်းသမိုင်းမှာရှိတယ်။ဆိုလိုတာကချင်းဆိုတာဗမာတွေကလည်းမမြင်ဘူးအင်္ဂလိပ်တွေကလည်းမမြင်ဘူးမမြင်ခင်ကတည်းကကျွန်တော်ချင်းသင်တယ်။အဲ့ဒါကိုအင်္ဂလိပ်သမိုင်းပညာရှင်တွေကလိုက်ပြီးမှသူတို့ကချင်းဖြစ်နေတယ်ဆိုမှ confirm လုပ်နေတယ်လို့ကျွန်တော်တော့ယုံကြည်တယ်။အဲ့လိုပဲလက်ခံတယ်နော်။ဟုတ်ပြီကျွန်တော်စကားဆက်မယ်။ဆိုတော့ဘူချောက်အောင်စားဦးဆောင်တဲ့ဖာစာပလခေါင်းဆောင်နေနော်ကျွန်တော်တို့တိုင်းပြီမနဲ့တောင်တန်းကိုအတူစုပေါင်းလွတ်လပ်ရည်ယူပြီးမှဒီတိုင်းပြီကို Union of Burma ဆိုမှကျွန်တော်တို့ထူထောင်ရအောင်ဆိုမှစီရင်ရတယ်ကချင်ရှမ်းဗမာချင်းဒီလေးလူမျိုးလေးမျိုးလေးပြည်ထောင်ကိုစုပြီးမှ Union of Burma ထူထောင်ရအောင်ဒီချိန်မှာကျွန်တော်တို့တည်ထားရမှာကကရားရယ်ကရင်ရယ်မွန်ရယ်ရခိုင်ရယ်ကိုဗမာကကိုစားပြုတယ်။ဘာကြောင့်လဲဆိုတော့သူတို့လက်အောက်ရောက်နေပြီ။ခုနကျွန်တော်ပြောသလိုကရားတော့တည်တည်ထောက်ထားမရှိဘူး။ဒါပေမဲ့ရကရင်ရခိုင်မွန်တော့တည်တည်ထောက်ထားရှိတယ်။အဲ့ဒါကြောင့်မလို့ဗမာကဒီလေးပြည်နယ်ကိုကိုစားပြုတယ်။ဂျန်နဲ့ရှမ်းကချင်နဲ့ချင်းကိုတော့သူကကိုစားမပြုနိုင်ဘူးမပြုနိုင်တဲ့အတွက်ကြောင့်မလို့ဘူချောက်အောင်ဆန်းလန်ဒန်သွားတဲ့အချိန်မှာရှမ်းပညာတတ်လူငယ်တွေကဒီတခင်အောင်ဆန်းဆိုတာကျွန်တော်တို့ရှမ်းဒီကိုကိုစားမပြုဘူးဆိုမှကန့်ကွက်စာပို့လိုက်လို့အဲ့မှာလက်မှတ်မထိုးပိုင်နဲ့မထိုးနိုင်မယ်နဲ့ချက်ချင်းပြန်လာပြီးမှနော်ရှမ်းပြည်နယ်တောင်ချင်းကြီးလာခံရောက်တယ်အာချင်းပြည်နယ်ထီးလင်းမှာချင်းအာတောင်တိုင်းညီညွတ်ကြီးနေလာခံကျင်ပါလေအဲ့ဒီနောက်မှပဲပင်လုံကြီးလာခံကျင်ပါလိမ့်မယ်အဲ့မှာသူတို့စုပေါင်းလဲမှတ်ထိုးတာကျွန်တော် short to the point နဲ့ကျွန်တော်ပြောမယ်အဲ့ဒီမှာနော်ဒီပီမတ်မှာကျွန်တော်တို့အတူတကွအင်္ဂလိပ်လက်အောက်ကနေတူတကွလွတ်လပ်ရည်ယူမယ်လွတ်လပ်ရည်ယူပြီးမှ10နှစ်မပြီ10နှစ်ပြီတာနဲ့ဒီပီမတ်မှာမနေချင်ဘူးတူးတက်မှုလည်းမရှိဘူးလွတ်လပ်မှုလည်းမရှိဘူးဆိုရင်တော့ခွေးထွက်ပိုင်ခွင့်ရှိတယ်ဆိုမှသူတို့ကတိပေးထားတယ်အဲ့ဒါကိုလူမျိုးကြီးဝါဒီဒီကเนาะလက်မခံလို့တခင်အောင်ဆန်းနဲ့သူ့ရဲ့အပေါင်းပါကိုလုံးချမ်းပြီးမှအဲ့ဒီကတိတွေပြက်เนาะကျွန်တော်တို့လည်းမွေးရပါအခွင့်အရေးကို့ကျမကိုပန်ဖန်ဒီခွင့်ကိုအတင်းအာဓမလူယူခံရတယ်လွတ်လပ်ရရပြီး10နှစ်အကြာ1960နှစ်ရောက်တဲ့အခါကျတော့ဒီပင်လုံငီလာခံရဲ့အနှစ်သာရတွေးရီခွေးရီနော်အဲ့ဒါကိုဆွေးနွေးဖို့သူတို့ကချင်ရှမ်းချင်းလူငယ်တွေကအဆိုတင်သွင်းတဲ့အခါကျတော့အာနာရှင်ဦးနေဝင်းကတိုင်းပြီးအစိတ်အစိတ်အမွားမွားကြိုခွဲဖို့ကြိုးစားနေကြပြီဆိုမှအဲ့ဒီလူငယ်ကောင်းဆောင်တွေကိုဖမ်းတိုင်းပြီးကိုနော်ကြောက်ထဲကနေကေထုတ်တယ်ဆိုမှအာနာသိန်းနော်အင်ဆောင်အစိုးရဂျင်ညာပြီးမှမြန်မာဆိုရှယ်လစ်ဘလန်းစင်ပါတီဂျင်ညာတိုင်းပြီးကိုစစ်ဖနက်အောင်တို့တင်ပြလိုက်တယ်ဆိုလိုတာကကျွန်တော်ချင်းကချင်ရှမ်းတီကဗမာလူမျိုးကြီးဝါဒာတီရဲ့ဝါဒီတီရဲ့အာလင်းလေလှဲ့ဖြာအကောက်ကြံမှုအောက်မှာနှစ်ပေါင်း80ကျော်ကျွန်တော်ပေးဆက်နေရတာကျွန်တော်ပင်ကိုသဘောထားနဲ့ဒီတိုင်းပြည်မှာဘူချောက်အောင်ဆန်းဦးဆောင်တဲ့ဖာစာပလကောင်းဆောင်တည်းရဲ့စီယုံမှုရဲ့ကျွန်တော်ကိုနိုင်ကဒီတိုင်းပြည်ကြီးကို Union of Burma ပြည်ထောင်စုတိုင်းပြည်ကြီးအနေနဲ့ထူထောင်ခြင်းလို့ပါဝင်ခဲ့ပေမဲ့နောက်ဆုံးအဖြေအတွက်တော့ကျွန်တော်က
จนตะปอกบัวยอมเคเรအဲ့ဓာဒီကိုကျွန်တော်တို့တိုင်းရင်သားဒီကပြန်တောင်းလာကဲဒီဟာကကျွန်တော်တို့ခုဂျပန်ကိုဖန်တီးခွင့်ရယ်မွေးရပါအခွင့်ရေးရယ်ကျွန်တော်တို့ရဲ့လွတ်လပ်ခွင့်တွေကိုခမားတို့ကအတင်းအဓမ္မတင်းဖို့မဟုတ်ဘူးခမားတို့ရဲ့ငေကြုံမဟုတ်ဘူးခမားတို့ရဲ့အုပ်ဆိုးထားတဲ့တင်းပိုက်ထားတဲ့လူတွေနော်ခမားတို့ထိုင်ထဆိုမှထိုင်မဲ့ထမဲ့လူမဟုတ်ဘူးဒီဟာဒီကိုဒီ Union of Burma ဆိုတာကျွန်တော်တို့ကအာတဘောတူမှထူထောင်တာအေးအတူပူမြเนาะအာတကြက်စွန်တကြက်အတူတကွเนาะတာတူငီမြဆန်စားခန်စားအောင်ဆိုမှဒီ Union of Burma ကိုအင်္ဂလိပ်လက်အောက်ကနေကျွန်တော်တို့ယူပြီးမှထူထောင်တာအဲ့ဒါကိုခမားတို့ကငါတို့လူမျိုးကြီးกว่าငါတို့ပဲအုတ်ချုပ်တင်တယ်ငါတို့ပဲစီမံခန့်ခွဲတင်တယ်ငါတို့ထိုင်ခိုင်းရင်သူတို့ထိုင်ရမှာငါတို့ထခိုင်းရင်ထရမှာဆိုတဲ့စိတ်နဲ့ကျွန်တော်တို့ကိုအမိန်ပေးခိုင်းစေနော်ခမရတို့ငြေကြုံလို့ခမရတို့ရဲ့အင်တေဂါဆာဗန့်စ်တွေတို့အခိုင်စေတွေတို့ကျွန်တော်တို့ကိုသဘောထားတယ်စဉ်းစားကြည့်ပါနေပေါင်း90ကျော်မှာကျွန်တော်တို့တိုင်းရင်းသားမှာဘူးချုပ်ကြီးတူရှိဘူးလားယာထုယာခမှာเนาะပြည်နယ်ဝင်ကြီးချုပ်ရှိဘူးလားရှိဘူးလားဆိုရှိဘူးတဲ့ဆိုရင်တောင်မှဗမာအဖွဲ့အစည်းရဲ့ခိုင်းဖက်တည်းပဲရှိမှာကျွန်တော်တို့သဘောထားနဲ့ကျွန်တော်တို့ရဲ့အခွင့်အရေးကိုကျွန်တော်တို့ဖန်တီးလို့ရလားမရဘူးအဲ့ဒါအကြောင်းမလို့ပဲဒီတိုင်းပြည်ကြီးကနှစ်ပေါင်း90ပြည်တွင်းစစ်ထားနေရတာတကယ်တော့အဲ့ဒါကိုမဟာလူမျိုးကြီးဝါဒီတီကအတင်းအဓမ္မလူယူတာအဲ့ဒါကိုအခုကျွန်တော်တို့ပြန်ပြီးဖော်ဆောင်ရမှာဖန်တီးရမှာအဲ့ဒါခင်ဗျားတို့ပေးမရမယ့်လူမဟုတ်ဘူးကျွန်တော်တို့မွေးရပါအခွင့်အရေးကျွန်တော်တို့ရဲ့မွေးရပါခံစားတဲ့အရာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဗမာမဟုတ်ဘူးကျွန်တော်တို့ကတီးတတ်လူမျိုးတီးတတ်နေမြေဒေတာနဲ့ရက်တီလာခဲ့တဲ့နေလာခဲ့တဲ့လူမျိုးအဲ့ဒါဒီကိုစုပေါင်းပြီးမှဒီတိုင်းပြည်ကြီးကိုကျွန်တော်တို့ထူထောင်လာတနည်းပြောလိုက်လို့ရှင်ဒီတိုင်းပြည်ကြီးရဲ့တကယ်ဖောင်ဒါတီကဗမာကြီးမဟုတ်ဘူးကျွန်တော်တို့ရှမ်းကချင်ချင်းနေလေးလူမျိုးပေါင်းပြီးမှဒီတိုင်းပြည်ကြီးကိုဖောင်ဒင်းလုပ်တာအဲ့ဒါကိုဒီ founder member မှာပါတဲ့လူကိုလဝါချီအုပ်ပြီးမှကိုယ့်ရဲ့အင်းစီလို့ခိုင်းဖက်လို့တော်ထားတာတော့ဘယ်တရားမလဲအဲ့ဒါကြောင့်မလို့တိုင်းပြည်ပြည်တွင်းစစ်ကြီးဖြစ်လာတာအခုຫນွေဦးဒေါ်လာရေးမှာအဲ့ဒီအချောင်းဒီကိုဗမာလူငယ်တော်တော်များများကသဘောပေါက်လာခဲ့ကြတယ်သဘောပေါက်လာတဲ့အထဲမှာခုနကျွန်တော်ပြောတဲ့ကိုဆောင်ခါတို့เนาะအာဘူနကားတို့ပါရှင်းရှင်းပဲကျွန်တော်ပြောမယ်ဝန်နေဆရာကောင်းတာကဒီထဲမှာเนาะဒီဟာကိုလက်မခံနိုင်တဲ့ကျွန်တော်တို့ချင်းကချင်ရှမ်းတွေကပမာဒီနဲ့တန်းတူเนาะဒီပြည်ထောင်စုကြီးကိုအတူတူအာထူထောင်တဲ့ founding လူမျိုး founder တွေဖြစ်တယ်ဆိုတာကိုလက်မခံနိုင်တဲ့ပုံကိုCRPH မှာပါတယ် NUG မှာပါတယ်အဲ့ဒါဝန်နေဆရာကောင်းလေတလောကကျွန်တော်ပြောခဲ့တယ်ဒီလူမျိုးကြီးဝါဒီလူမျိုးကြီးဝါဒရှိတဲ့အာနာရှင်စနစ်ကိုဆွေးကင်ထားတဲ့လူကြောင့်ပဲစကိုင်းတိုင်းမှာပြည်တနာကြီးခဲ့တယ်လို့ကျွန်တော်ပြောခဲ့တယ်အဲ့ဒါအကြောင်းပဲဘူနကားကိုသူတို့ဖြိုခွဲခြင်းတယ်လို့ကျွန်တော်ပြောခဲ့တယ်ကျွန်တော်ပြောတဲ့အတိုင်းကျွန်တော်ယက်တည်တယ်အရာပုတ်ကိုရရမုံတီလို့မဟုတ်ဘူးကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့တိုင်းပြည်အနာကလှပစေချင်လို့ဒီလိုပြောတဲ့အချိန်မှာကျွန်တော်ကဒီတိုင်းပြည်နဲ့ခွေးထွက်ချင်လို့မဟုတ်ဘူးဒါပေမဲ့ခွေးထွက်ဖို့အချိန်နေဖန်လိုက်တော့ခွေးထွက်ရမှာပဲဘာကြောင့်လဲဘူချောင်းဆန်းပုပ္ပလင်းလေးပြောခဲ့တယ်နော်ပြက်ပြက်သားသားပြောခဲ့တယ်ဒီဆယ်နှစ်အတွင်းမှာဒီကချင်ရှမ်းချင်းဒီကိုဒီတိုင်းပြည်เทมาเนาะ
အတူတကွနေထိုင်အောင်ကျွန်တော်တို့မစည်းယုံနိုင်ဘူးကျွန်တော်တို့ညံ့လို့ပဲသူတို့ခွေထွက်ရမယ်အဲ့ဒါမှန်တရားပဲအဲ့ဒါမှဆိုဒီ Union of Burma မှာကျွန်တော်တို့ပေါင်းချင်ရင်တောင်မှပေါင်းဖို့အတူတကွနေထိုင်ဖို့ခမည်းတော်ကမယူသားခမည်းတော်ကမပွင့်လင်းလို့ရှင်တော့ကျွန်တော်တို့ခွေထွက်အောင်ပါပဲအဲ့ဒါကျွန်တော်တို့မွေးရပါခွင့်ကြီးဒါပဲကျွန်တော်တို့ကတော့ခွေးထွက်မခွေးထွက်ခြင်းလို့ဒီ Union of Burma ကိုထူထောင်လိုက်ပြီလေမခွေးထွက်ခြင်းလို့ဒီ Union of Burma ကိုကျွန်တော်တို့အခုထက်ထိဆွေးကင်ထားတာလေမဟုတ်ဘူးလားအဲ့ဒါကိုတမျိုးလှည့်ပြီးမှသူတို့အခွင့်အရေးပေးလိုက်လို့ရှင်တော့ဒီတိုင်းပြည်ကြီးပြိုကွဲမယ်နော်ဒီတိုင်းပြည်ရဲ့ဗုဒ္ဓဘာသာကြီးကခရစ်ယာန်ဘာသာပြောင်းသွားမယ်မွတ်စလင်ဘာသာလာမလို့နဲ့အဲ့ဒါခမရတို့မယူသားလို့ပဲခမရတို့ကြတော့ကျွန်တော်တို့ချင်းပြည်နယ်မှာလာပြီးမှစေတီပထုတည်တာလေနော်တောင်တန်းတန်တနာပြုတ်တွေလာထားတာလေကျွန်တော်ကန့်ကွက်လို့လားမကန့်ကွက်ဘူးလေအဲ့ဒါဘာသာရေးလွတ်လပ်ခွင့်ကိုကျွန်တော်တို့ဥစားrespect လုပ်တယ်ခင်ဗျားတို့လေကျွန်တော်တို့လူနေစုပေမဲ့ဒီတိုင်းပြည်ရဲ့ Union of Burma ရဲ့ founding founder ဖြစ်နေတဲ့ဆိုတာလေးကိုအတိအမှတ်ပြုလို့ရှင်တော့ဒီတိုင်းပြည်ကပျော်ကွဲစရာလည်းမရှိဘူးဒီတိုင်းပြည်ကြီးကစစ်မီးထားစရာလည်းမရှိဘူးတချို့တည်းကဒီစစ်အာဏာဒီစစ်တပ်ဒီကိုပဲ blame လုပ်နေကြတယ်တကယ်တမ်းဆိုတော့စစ်တပ်ရဲ့နောက်ွယ်ကနေကျူးကန်နေတဲ့အာဏာရှင်နော်စစ်တပ်ရဲ့အမှားကြီးမဟုတ်ဘူးအခုအစ်မေပြည်မှာရှိတဲ့တတအကျက်တပ်ဖွဲ့တွေဒီနိုင်ငံကြီးကျွန်တော်ပြောတဲ့နိုင်ငံကြီးအကြောင်းเนาะတရားပုံမှာတပုံတောင်တို့နားလည်မှာမဟုတ်ဘူးသူတို့ကနောက်ကနေကျူးကင်နဲ့ဆွေးကင်နဲ့လူတွေကဒီအာဏာရှင်တွေပဲအဲ့ဒါစစ်ကောင်းဆောင်တွေတင်မကဘူးခုနကျွန်တော်ပြောခဲ့ပြီ CRPH မှာလည်းပါတယ်အဲ့ဒါကြောင့်မလို့ဒီတိုင်းပြည်အနာဂတ်နော်ဒီတိုင်းပြည်အနာဂတ်တာယာအေးချမ်းပြီးမှဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်ကြီးရောင်စုံပန်းခင်းကြီးလို့လှပတဲ့တိုင်းပြည်ကြီးဖြစ်စေချင်လို့ရှိရင်နော်ပထမချက်လူမျိုးကြီးဝါဒကိုဆွလွတ်လိုက်ပါအာနာရှင်စနစ်ကိုဆွလွတ်လိုက်ပါကျွန်တော်တို့ချင်းကချင်းရှမ်းတီကဒီတိုင်းပြည်ကနေခွေးထွက်ချင်ရင်တော့အစကတည်းကခမည်းတော်ထက်အစတာတဲ့ဒီကဘာကြီးတောင်မှနေမဝင်းအင်ပါယာထူထောင်နိုင်တဲ့အင်္ဂလိပ်ကလွတ်လပ်ရေးမယူနဲ့အောင်မင်းတို့ဖွံ့ဖြိုးတိုးတက်အောင်ကျွန်တော်တို့အုပ်ချုပ်အောင်မယ်မင်းတို့ဖွံ့ဖြိုးတိုးတက်ခါမှပဲကျွန်တော်တို့ independent သိပြောခဲ့တယ်ဒါပေမဲ့ဘူချုပ်အောင်ဆန်းနဲ့သူ့ရဲ့ဥဆောင်မှုကိုယုံကြည်ခဲ့လို့အင်္ဂလိပ်လောက်ကလည်းလွတ်လပ်ရေးကျွန်တော်တို့ယူခဲ့တယ်အဲ့ဒါကြောင့်မလို့ဒီတိုင်းပြည်ကြီးကိုကျွန်တော်တို့ပြုတ်ခွေးချင်လို့တော်ခံတာမဟုတ်ဘူးဒီတိုင်းပြည်ကြီးကိုဖျက်ဆီးချင်လို့လက်နဲ့ကင်တာမဟုတ်ဘူးခမည်းတော်ရဲ့ကောင်းထဲမှာရှိတဲ့အာဏာရှင်စနစ်နော်လူမျိုးကြီးဝါဒကိုကျွန်တော်တို့တိုက်ဖြတ်နေရတာတိုက်ထုတ်နေရတာအဲ့ဒါကိုခမည်းတော်မပေးချင်ရင်တော့ဒီတိုင်းပြည်ကမပြုတ်ခွေးချင်မဲ့ပြုတ်ခွေးမှာပဲဘလောက်ပဲနော်ထင်တာထင်တာမရဘူးဒါပေမဲ့ခမရတို့စိတ်ထဲကယူသားတဲ့စေတနာစစ်မှနဲ့စိတ်နဲ့ဒီတိုင်းပြည်ကြီးကိုဥဆောင်ဖို့အစီအစဉ်ရှိခဲ့လို့ရှင်ခမရတို့နှင်ထုတ်ရင်လည်းမရဘူးအတူတူစုပေါင်းပါပဲအဲ့ဒါကြောင့်မလို့ကျွန်တော်တို့ချင်းကချင်ရှမ်းတီကဒီ Union of Burma မှာနော်ခွေးချင်ရင်ခွေးလို့ရတယ်ပေါင်းချင်ရင်ပေါင်းလို့ရတယ်ခမရတို့ပဲမှပဲကိုကြမ္မာကိုဖန်တီးခွင်းတို့လွတ်လပ်ခွင်းတို့เนาะရတယ်ရမယ်လူမဟုတ်ဘူးခမရတို့ရဲ့မွေးရပါငြိချမဟုတ်ဘူးခမရတို့ရဲ့အိမ်ပါခိုင်းစင်မဟုတ်ဘူးလူမျိုးတစ်မျိုးနေမြေဒေတာเนาะ
ရင်ကျင်းမှုစာပြေနဲ့တီးတက်ထုံးကားရက်တီတဲ့လူမျိုးတွေကိုဘူချောက်အောင်ဆန်းဦးဆောင်နဲ့ကောင်းဆောင်ကြီးကစုပေါင်းပြီးမှဒီတိုင်းပြည်ကိုထူထောင်မှာဒီတိုင်းပြည်ကြီးအတွင်းစီချင်တဲ့ရှိဆဲချင်လို့ရှင်ဒီတိုင်းပြည်ကြီးအနာဂတ်အေးချမ်းသာရာဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်ဖြစ်စေချင်လို့ရှင်တော့ခမည်းတော်ရဲ့မယူတာတဲ့အာနာရှင်ဖိုင်းနေနော်လူမျိုးကြီးဝါဒီဝါဒဖိုင်းနေကိုဖောက်ထုတ်လိုက်ပါဖောက်ထုတ်ပြီးမှဒီတိုင်းပြည်ကြီးမှာအာတာဒူညီညာစိတ်နော်လွတ်လပ်စိတ်လွတ်လပ်တရားမျှတာတဲ့အခွင့်အရေးနော်ကိုယ့်ကျမကိုဖန်တီးခွင့်လူမျိုးစုလူနေစုဆိုတဲ့ခွေးခြားဆက်ဆံရေးကိုခွေးခြားတဲ့စိတ်ကိုဖောက်ထုတ်ပြလိုက်ပါဒါဆိုတော့ဒီတိုင်းပြည်ကြီးကငင်းချမ်းတာယာပြီးဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်ကြီးဖြစ်လာမှာပဲခင်ဗျားတို့မဖြစ်စေချင်ရင်တော့မှဖြစ်လာမှာပဲအဲ့ဒါကြောင့်မလို့အခုကျွန်တော်တို့ချင်းဖြစ်ဖြစ်ကချင်းဖြစ်ဖြစ်ရှမ်းဖြစ်ဖြစ်အခုရခိုင်ရောကရင်ရောကယားတီရောဒီတိုင်းပြည်ကနေခွေးထွက်ချင်းလွတ်လို့တို့လက်နဲ့ကင်တာမဟုတ်ဘူးဆိုတာမြင်မြင်မှတ်ထားဒီတိုင်းပြည်ကိုအုပ်ဆိုးနေတဲ့အုပ်ချုပ်နေတဲ့ခေါင်းဆောင်ကြီးရဲ့ရုပ်မှာကောက်ချစ်တဲ့စိတ်လူမျိုးကြီးဝါဒကြောင့်ဒီတိုင်းပြည်ကြီးကနှစ်ပေါင်း80စီမီတောက်တာဒီတိုင်းပြည်ကြီးကစစ်မြေပြင်ဖြစ်နေရတာဒီတိုင်းပြည်ကြီးကအခွန်မဲ့ကြံတဲ့เนาะကောင်းတလားလို့ဖြစ်နေရတာအဲ့ဒါငါတို့တိုင်းရင်သားတွေလက်နဲ့ကင်လို့မဟုတ်ဘူးခမည်းတော်လူမျိုးကြီးဝါဒရှိလို့ခမည်းတော်ရဲ့မယူသားတဲ့စိတ်တကြောင်အဲ့ဒါစစ်တပ်ဒီထဲမှာမဟုတ်ဘူးခမည်းတော်ကိုခမည်းတော်ဒီမိုကရေစီကိုအားပေးတယ်ဟဲ့ဒီလူအခွင့်အရေးကိုအားပေးတယ်ဆိုပြီးမှအော်တဲ့နိုင်ငံကြီးတမားလူကြီးတချို့ဒီမှာရှိတယ်အဲ့ဒါကိုကျွန်တော်တို့အနာဂတ်တိုင်းပြည်ဖွံ့ဖြိုးတိုးတက်တာယာအေချမ်းတဲ့ Union of Burma ကြီးဖြစ်စေချင်လို့ရှိနော်ချက်ချင်းထုတ်ပြလိုက်ပါနောက်ဆုံးကျွန်တော်စကားကိုခြုံလိုက်လို့ရှင်နော်အခုလက်ရှိမှာလက်ရှိຫນွေဦးတော်လှန်ရေးမှာပေါ်ပေါက်လာတဲ့ပြည်မကတိုင်းခုနှစ်တိုင်းကလက်နဲ့ကိုင်းအင်္ဂါတွေကိုစုပေါင်းဖွဲ့စည်းပြီးမှဥပမာအနေနဲ့ဘူနဂါဥဆောင်တဲ့ BNRA လို့ဘူဆောင်ကဥဆောင်တဲ့ BPLA လို့နာမည်တိကျတဲ့တော်လှန်ရေးတပ်ဖွဲ့ကိုဖွဲ့စည်းလိုက်ပါเนาะရှိပြီးသားတပ်ဖွဲ့နှစ်ဖွဲ့ကိုလည်းကောင်းကောင်းစုစည်းပြီးမှခုနကျွန်တော်ပြောသလိုတိုင်းသုံးတိုင်းမဟုတ်ရင်တော့မှတပ်မာသုံးခုမဟုတ်ရင်တော့မှเนาะလိုအပ်တယ်လို့ဖွဲ့ပြီးမှအဲ့ဒီအပေါ်ကနေเนาะစူစီစူစီအဖွဲ့ဖွဲ့လိုက်ပါစူစီကိုကာကွယ်ရေးကချုပ်ကိုင်းလိုက်ပါချုပ်ကိုင်းတဲ့လူကလည်းအာနာကိုအငတ်မတက်ပါနဲ့ကိုကမတိုင်ရင်ကိုကမလုံနိုင်ရင်ဆင်းပေးလိုက်ပါစေတနာရှိရှိနဲ့ဒီတိုင်းပြည်ကိုဥဆောင်နိုင်မဲ့ကောင်းဆောင်ကောင်းကိုနေရာပေးလိုက်ပါเนาะမူးကြွှေကိုဒီကိုမခတ်ပါနဲ့တနဘလူမောင်းတင်ရပြီးမောင်းဖြုတ်ရမယ်ဆိုတာတော့မှမတိတဲ့เนาะအလေးပြုတ်တာတော့မှเนาะရှီတိုနောက်ဆုံးတော့မှမလုတ်တတ်တဲ့လူတွေကိုเนาะစစ်ဦးစီမပေးပါနဲ့ကာကွယ်ရေးမှမထားပါနဲ့နောက်ခင်းနဲ့အမီခင်းနဲ့အငီစင်စားစင်ချင်းတွေးခေါ်နိုင်တဲ့လူငယ်တွေကိုနေရာပေးပါဒီတိုင်းပြည်ရဲ့အနာကိုကောင်းကောင်းနားလေသဘောပေါက်တဲ့ဒီတိုင်းပြည်ရဲ့အနာကိုကုစားပြီးမှအနာကတိုင်းပြည်ကြီးဖွံ့ဖြိုးတိုးရအတိုးတက်တာယာအဲချမ်းတဲ့တိုင်းပြည်ကြီးဖြစ်အောင်ကုစားနိုင်မဲ့လူငယ်ကောင်းဆောင်တွေနော်အမျိုးမြင်ရှိတဲ့လူပုဂ္ဂိုလ်တွေနော်အရေးချင်းရှိတဲ့လူတွေကိုနေရာမှမှအသုံးပြုပါထက်ဖားအောက်ဖြစ်မလို့ပါနဲ့ဒီမအားလာဥဆောင်တဲ့စစ်လူစစ်တက်လူကြီးတီပဲအာနာရှင်မဟုတ်ဘူးခမားတို့အဲမှာလဲအာနာရှင်စနစ်ကိုလက်ကင်ကျင့်သုံးတဲ့လူတွေရှိတယ်အဲ့ဒါကြောင့်မလို့ဒီတော်လှန်ရေးလဲမျက်မှန်မပြီးနိုင်တာပြည်တနာပေါင်းစုံနဲ့ရင်ဆိုင်နေရတာ
မယူသားတဲ့စိတ်ဓာတ်ကြောင့်ဒီတော်လှန်ရေးနောက်နေကြကြနေရတာဒုတိယအနေနဲ့ကျွန်တော်တို့ indigenous လူမျိုးတွေကเนาะလူနေစုလူမျိုးတွေကခမားတို့ပေးမှပဲရမယ်ခမားတို့ကြွေးမှပဲစားမယ်ခမားတို့အာထိုင်ခိုင်းပြီးမှထားမယ်လူမဟုတ်ဘူးခမားတို့ ਨੇ တန်းတူခမားတို့ ਨੇ balance နေတဲ့လူမျိုးဖြစ်နေတယ်ဒီလူမျိုးဒီကဒီ union of burma founder တွေဖြစ်နေတယ်ဒါကြောင့်မလို့ဗမာလူမျိုးကများရင်တောင်မှလူနေစုကလည်းလူနေလူများကိုအာလူနေလူများပေါ်အခြေမခံမင်းနဲ့လူမျိုးတစ်မျိုးရဲ့အခွင့်အရေးမှာအခြေခံမင်းမှာနော်တန်းတူအခွင့်အရေးနော်တန်းတူပြထန်းခွင့်တန်းတူခံစားခွင့်လက်ခံအတိမတ်ပြုပါအဲ့လိုလုပ်ခဲလို့ရှိရင်ခွေးချင်းတဲ့ဟိတ်ဆိုရင်တော့မှခွေးလို့ရမှာမဟုတ်ဘူးခွေးလိုက်ပါတီးချနေလိုက်ပါဆိုရင်တော့မှမလုပ်ပါနဲ့မနေပြရစင်းနဲ့ဆိုပြီးမှတောင်းပန်လာမှာဘာကြောင့်လဲဒီတိုင်းပြည်ကြီးကိုဒီ Union of Burma ကြီးကိုအတူတကွထူထောင်လာခဲ့တဲ့လူမျိုးတွေလေဒါကြောင့်မလို့ဒီတိုင်းပြည်ကြီးကနေခွေးထွက်ခြင်းလဲဆိုရင်ခွေးထွက်ခြင်းတဲ့လူကအပြစ်မဟုတ်ပဲလေခွေးထွက်အောင်လုပ်နေတဲ့လူကအပြစ်ဖြစ်နေတယ်ခွေးထွက်အောင်ညှက်နေတဲ့လူကအပြစ်ဖြစ်နေတယ်အဲ့ဒါကြောင့်မလို့ဒီတိုင်းပြည်ကြီးမြန်မြန်စစ်ငီးအာပြည်တွင်းစစ်ကနေငင်းချမ်းတဲ့တိုင်းပြည်ဖြစ်အောင်အနာကတိုင်းပြည်ဖွံ့ဖြိုးတိုးတက်တဲ့တာယာအေးချမ်းတဲ့ရောင်ဆုံပန်းခင်းကြီးလို့လှပတဲ့တိုင်းပြည်ကြီးဖြစ်အောင်พอซองไปฉินเนผิดปอเสฉินเนสูรุษิยะก้องส่องจี้เมียเนาะลูမျိုးตะမျိုးเนตะမျိုးจาคุยชาเสร็จสรรหมดเนาะลูမျိုးตะမျိုးเนตะမျိုးบาตาตะမျိုးเนตะမျိုးจาเนาะคุยชาเสร็จสรรหมดตันหิหมดมะทาบาเนโกจมากูผันตีขึ้นเนม้วยยาบาอขุยีกูเลสาတိမပြပါအခုလက်ရှိချိန်မှာဖြစ်ပေါ်နေတဲ့ကျွန်တို့လက်နဲ့ဆွဲကင်တော်လှန်ရေးကိုအတိမပြပြီးမှရှိပြီးသားလက်နဲ့ကင်အင်အားစုတွေကိုစုပေါင်းအင်အားစုနေနဲ့အသုံးပြနိုင်အောင်စူးစမ်းပါနော်ခြေထိုးပြီးမှဖျောက်ဖျက်ဖို့မစူးစမ်းပါနဲ့အခုလက်ရှိချိန်မှာခမားတို့နှစ်ကျော်အုပ်ချုပ်တဲ့ NUG CRPH လူကြီးများနှစ်ကျော်ဦးဆောင်နေတဲ့အချိန်မှာနော်တပ်ဖွဲ့တပ်ဖွဲ့အနေနဲ့မဖွဲ့စည်းနိုင်တာခမားတို့ရဲ့အာနေချက်ပဲအဲ့ဒါကြောင့်မလို့ခမားတို့အာနေချက်ပေါ်မှာဖြစ်ပေါ်လာတဲ့ BNRA နဲ့ BPLA တွေကိုအပြစ်မမြင်ပဲနဲ့သူတို့ကိုဒီတော်လှန်ရေးຫນွေဦးတော်လှန်ရေးတဲ့ကဘီမရဲ့တတ်အနေနဲ့အသုံးပြနိုင်အောင်စီစဉ်ဆောင်ရွက်ပါဒါမှပဲတိုင်းရင်းသား indigenous လက်နက်ကင် EARD နဲ့စုပေါင်းပြီးမှပူးတွေးတော်လှန်ရေးဆင်နွှဲလို့ရမှာတန်းညှိလို့ရမှာအဲ့ဒါမှပဲဒီစစ်အာဏာရှင်ကိုမြန်မြန်အဆုံးသတ်ပေးနိုင်မှာအဲ့ဒါမဟုတ်ဘဲနဲ့ဟိုအဖွဲ့ဒီကိုခြောက်ချလိုက်ဒီအဖွဲ့ဒီကိုဆွဲတင်လိုက်နော်မူကြရွှေကိုဒီခန့်လိုက်နေနေမနိုင်တဲ့နေရာမှာအဖွဲ့ဒီကိုထတ်တိုးပေးလိုက်ဆိုရင်တော့ခမားတို့ကဒီစစ်အာဏာရှင်ထက်ကြောက်စရာကောင်းတဲ့အာဏာရှင်တွေဖြစ်နေကုန်မယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီတော်လှန်ရေးမြန်မြန်ပြီးဆက်ခြင်းလို့ရှိရင်ဒီတိုင်းပြည်ကြီးမြန်မြန်အေးချမ်းပြီးမှအာရဖွံ့ဖြိုးတိုးတက်တဲ့เนาะအာတန်းတူညီညွတ်ခွင့်ရှိတဲ့ကုကြမာကိုပန်တည်ခွင့်ရှိတဲ့เนาะတိုင်းပြည်ကြီးဖြစ်ပေါ်လာအောင်ဥဆောင်တဲ့ပုဂ္ဂိုလ်များလူကြီးများစေတနာအစ်မှန်တဲ့စေတနာနဲ့ဆောင်ရွက်ပေးကြပါနော်ဖြစ်ပေါ်လာပြီးသားအခြေအနေပေါ်မှာစေတနာစစ်မှန်တဲ့စေတနာနဲ့နော်ဥဆောင်ပြီးမှလှုပ်ဆောင်ပေးကြပါလို့ကျွန်တော်တိုက်တွန်းရင်းနဲ့ဒီညကျွန်တော် live ကိုဒီမှာပဲအဆုံးသတ်ပြရစေအချိန်ညရင်ရတယ်လို့ကျွန်တော်ပြန်ပြီး live ထိုင်ပါမယ်အာ
ကျွန်တော်အနေနဲ့တော့တပတ်တစ်ခါထိုင်ခြင်းနဲ့ဒါပေမဲ့ကျွန်တော်ရဲ့မိသားစုအရေးတခြားအရေးတွေကများနေတဲ့ခါကျတော့ကျွန်တော်မထိုင်ဖြစ်ဘူးလိုအပ်တဲ့ချိန်ကျမှပဲတကယ်ထိုင်ပါမယ်ဒီညကျွန်တော် live ကိုလာရောက်အားပေးတဲ့ကျွန်တော် follower ကျွန်တော်မြန်မာပြည်သူပြည်သားများနော်နားထောင်ပေးမဲ့ကြည်ပေးမဲ့မြန်မာပြည်သူပြည်သားများညီအစ်ကိုမောင်နှမများအားလုံးကျေးဇူးအများကြီးတင်တယ်ဒီတိုင်းပြည်ကြီးမြန်မြန်အေးချမ်းပါစေမြန်မြန်ဒီစစ်မီးငင်းပြီးမှအနာဂတ်ဖွံ့ဖြိုးတိုးတက်တဲ့တာယာအေးချမ်းတဲ့တိုင်းပြည်ကြီးဖြစ်ပါစေလို့ကျွန်တော်ဆုတောင်းနေတဲ့ကျွန်တော် live ဒီမှာပဲအဆုံးသတ်ပါရစေအားလုံးကျေးဇူးတင်ပါတယ်